Variare volare. Vedere. Mi ha messo a me. Che lo vuoi, lo va cali. Chi vai, no? Guarda mani là. Bila. Guarda mani, bila, no? Da da di ratu. Ah, ba di do. Dia dua orang loh. Dia dua orang. Dia dua orang. Kedua-dua sudah. Bandi do ridu. Ba ezi daya dalu ya ridu bisyo di bandi bau dan di bida. Kesulitan bandi do ridu. Bandi do ridu. Bandi do badama. Bandi do badama. Cepri nauna. Cepri nauna. ดาดุยังบาดัมมาบาดัมมาเรนาวนาเร
ပါတယ်အောင်ရှင်ကုန်ကြီးငုံကြီးပါဣစီဝမာတိတော်ဓာတုကနာတော်ဒီမိမိကိုဒီဆိုပြီးပြာအဲ့တော့တပည့်ခံစရိုပြားတို့မူရကြီးလို့ကြလားဖတ်ပတ်နေရလားနောက်မွေကြီးရဲ့ကိုမလို့တော့ဘူးနော်အရှိတွေ့လားရှိမှာဒီတို့မူရပါဣစီတရားဓာတုရလို့ရှိတယ်အချို့တီယိုမူမှာကြတာရေပါဣဇေဝမာတိတော့ဓာတုကနာတော့လို့ရှိတယ်အဲ့ဒီတိုင်းပဲတပေကံလည်းရှိမနေဘူးလားတပေကံဟုတ်ဒီအဲ့တိုင်းမကြလားပါဣဇေတာယဓာတုကနာတော့လို့ပြောလဲအနေပေးထားတာနော်ကဲအဲ့ဒီအောင်ကုန်ပေးလိုက်အောင်ပါဣဇေဝမာတိတော့ပါဣဇေဝမာတိတော့ပါစရှိတော့ပါစရှိတော့ဓာတုကနာတော့ဓာတုကနာတော့ဓာပေါင်းမှာဓာပေါင်းမှာအောင်ကုန်ကြတာမှန်ပါဗျာရပါလားဟုတ်ပါဆိုပါဣဇေဝမာတိတော်ပါဣဇေဝမာတိတော်ပါစရှိတော်ပါစရှိတော်ဓာတုကနာတော်ဓာတုကနာတော်ဓာပေါင်းမှာဓာပေါင်းမှာပရိနောက်၌ပရိနောက်၌ဣတုပစ္စယောဣတုပစ္စယောဣတုပစ္စည်းတိဣတုပစ္စည်းတိဟောတိဖြစ်၏ဟောတိဖြစ်၏ဗုဒ္ဓံဗုဒ္ဓံသာသမိကိုသာသမိကိုသမီးတွေထွက်နေပါလားမဟာတို့ဗုဒ္ဓံသားကိုပဲဥဒ္ဒဘာသမီးတွေပါမားနေဘာတို့ဧကတေရောလာကြီးဘာဘာဧကတေတို့ဝိရူပေကတေလို့ပြောရလာရေသို့သို့ပုတ်တော်စပုတ်တော်ပုတ်တော်စဒီနာသာဒီကုန်းနဲ့ရှိတော့ဟုတ်တယ်တို့ဧကုန်းဆိုဧကုန်းနဲ့ဆိုပေါ့ကွာပုတ်တော်ပေါ့ဟုတ်လားဗုဒ္ဓံဗုဒ္ဓံတို့ကဗုဒ္ဓံကြီးအေကုန်းနဲ့လို့တာကြလားမှန်ပါဗျာဆိုဗုဒ္ဓောစဗုဒ္ဓောသာဒီနာသာဗုဒ္ဓောဗုဒ္ဓောလေဗုဒ္ဓံအေးသားတင်လားသမီးလည်းပါတယ်အဲ့ဒါဧကသိက္ခောတယ်ကြလားမှန်ပါဗျာဧကသိက္ခောထတာဆိုဗျာဗုဒ္ဓံသားသမီးကိုဗုဒ္ဓံသားသမီးကိုပါတိသောလျှောက်တတ်ဤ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 ဣတိတ္တမဣတိတ္တမသို့သောသောလျှောက်တတ်သောတတိကြောင့်သို့သောသောလျှောက်တတ်သောတတိကြောင့်ပိတာပိတာဖမပိတာဖမိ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 ကဲဗျာအဲ့လိုဆိုတော့အာဒီနဲ့သူကနော်ဒီတာကိုတည်းကြာကြလာရေနော်အဲ့တော့ဒါတက်ပေါ်ပါဗျာနော်မှန်ပါဗျာအဲအဲ့ဒီအာဒီရှိတဲ့သရောဒီဝါရလည်းမှန်တာပဲဗျာနော်မှန်ပါဗျာသူတို့လို့ဆိုရင်ဒီတာကဘယ်မှာရှိရမှာတို့ဒီတော့မှာရှိတာတွေ့လားရေမှန်ပါနော်အာဒီမပါလို့ရှင်အဲ့ဒီဒီတာသရောပြောက်ဒီဘယ်ရှိရမှာတို့အာဒီတော့ဒီတော့ရှိမှာမာနာဒီရာဒုမှာရှိရမည်ပြောဟဲ့မာနာဒီရာဒုအာဒီပါရင်ဒီတော့မှရှိရမယ်။ဟောတွေ့လား။မှန်ပါဗျာ။ဒါကြောင့်တပြေကံသရောဘုရားတို့ကမဟာတာပိတုဤဒရိယတိတိဒီတာလို့ဒီတော့မှရှိနေတယ်ကြလား။မှန်ပါဗျာ။ဘောပါဘူးလား။မှန်ပါဗျာ။ဒီအဲ့လိုဆုံးကြရင်ချက်တတ်ပြီလား။မှန်ပါ။နှစ်ပတ်လုံးသင်ဒီတော့ထဲမှာနော်ဒီဒီတာပြတဲ့ဒီပုတ်ဒီတော့မှရှိနေရင်ဘာရှိရမလို့ဒီတော့မှအာဒီရှိရအာဒီမရှိဘူးဆိုရင်အဲ့ဒီဒီတာပုံစံပဲရအောင်မယ်အာဒီဒီတာပုံစံပါရအောင်အေးသဘောပေါက်တယ်နော်အေးအဲ့ဒါဒါကြောင့်အကုန်လုံးမှန်ပါတယ်ကြလားအဲ့လိုချမျှယူလို့ရင်အကုန်လုံးမှန်မသွားဘူးလားမှန်ပါပါမှန်နေပြောပါပဲကဲဆိုကွယ်အာဒီတော့ဒီတူအာဒီတော့ဒီတူပါဒီတော့ပါရမပရိနောက်တိုင်းဒီတူဣတိ
no. Okay, la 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 la. But that wasn't it. La Madre Dusa. Mania Radha Gadusa, you like, no? Okay, but that wasn't it. La Madre Dusa. Loi, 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 but that was it. La Madre Dusa, the Wajadi. But that wasn't it. La Madre Dusa. ไอ้หลุดตรอชื่ออ่ะรหัตตกะบ่เนี่ยเนาะมาครับรหัตตกะอนัตมาเนี่ยหมูเนาะอลัมมัฏฐะลันตรายอนัตมาแล้วเวโดมิสิเตดีตะโบสีเตตะโบเปล่าล่ะเนาะดีซะกะดีไอ้ตะโบสีโหไม่จ่ายถึงล่ะเบิกันตรอพยาจีอ่ะไอ้ตะโบสีโหเปล่าตัวเลยล่ะไม่เปล่าบ่จ่ายล่ะไอ้เปล่าอะไรแค่เนาะไม่จ่ายหลุดเบิกได้ล่ะเพิ่นมาบ่ล่ะเนาะไอ้ถ้าတော့เนาะ
ဟိုအဲ့လိုပဲနေတဲ့အဲ့လိုပဲဖွင့်သွားတယ်ဟိုနေရာသားဘာမှမပြောသွားဘူးစက်ကန်နေနဲ့အလားမထမိဘွာသမုတ်စီဒီလန်ထားရဲ့အနက်ကိုပဲနော်ဒီစီးတယ်ပဲတဲ့နောက်ကဘာလို့အနုကရဏမို့လားဟိအနုကရဏတော့အနုကရဏကြတော့နော်ဥပရိ နိဝတ္တနာထံတုံပစ္စယံအနုကတတိရဲ့နော်ဥပရိနိဝတ္တနာထံအထက်၌နစ်စေခြင်းလို့တုံပစ္စည်းကိုငင်းတယ်တဲ့ဥပရိနိဝတ္တနာထံတုံပစ္စယံအနုကတတိတုံပစ္စည်းကိုအထက်သို့မလိုက်အောင်လို့ကြားလာဟဲ့ငင်းတယ်လို့ပြောတာဒါကောင်းတာပဲကြားလားမှန်ပါဗျာဒါမှမကောင်းဘူးနော်မကလာဟဲ့မှန်ပါဗျာအဲ့ဒါမှတ်တယ်မကလာမှန်ပါဗျာဒီလိုပြီနော်အကြောင်းစသရာဘယ်နဲ့တော့ဟဲ့ ဘာကိုငင်တာတော့ဟဲ့ဒုံပစ္စည်းကိုငင်တယ်တဲ့အလိုက်လွန်သွားမှာဆိုလို့ပေါ့နော်မှန်ပါဗျာအေးပုပ္ပကာလေးတော့ကိုလိုက်သွားမှာဆိုလို့ပေါ့နော်မလိုက်အောင်လို့စသရာကတုံကိုငင်လိုက်တာလို့မှတ်ခဲ့တော့သဘောပေါက်သွားပြီနော်မှန်ပါဗျာကဲပြီပြီဒီကဘာကြမ်းတော့ဟဲ့ပိန်နှားထားလားဟဲ့မှန်ပါဗျာကဲဤသို့သည် အလန္တရာဤအနတ်တို့တွင်တင်းလျော်လျောက်ပတ်ယူသောအနတ်ရှိလာသောရပါရဲ့နော်ပါပါဗျာတင်းလျော်လျောက်ပတ်ယူသောအနတ်ရှိလာသောတုံပစ္စည်းအလုံးစုံသောဓာတုနောင်တုံပစ္စည်းတတ်သောသို့ဖြစ်ပါသည်ဤသို့သည်အလန္တရာဤနတ်တို့တွင်တင်းလျော်လျောက်ပတ်ယူသောအနတ်ရှိလာသော လုံးစုံသောဓာတုနောင်တုံပစ္စည်းတသောသို့ဖြစ်ပါသည်သဘောပေါက်ပါလားဟဲ့ပါပါဘုရားကဲလို့ဟဲ့ဤသို့သည်အလံသရာဤအနတ်တို့တွင်ဤလျော်လျောက်ပတ်ဤဟူသောအနတ်ရှိလတ်သောလုံးစုံသောဓာတုနောင်တုံပစ္စည်းတသောသို့ဖြစ်ပါသည် အလံနဲ့ပြမယ်နော်ဘုရားမှာနော်ဒါကြောင့်ဥစဉ်အလံနဲ့တခုမပြတာဒုပသရိယလာမှာမလို့ကဲဟုတ်ပြီပြလို့ရင်းမို့လားဟဲ့မှန်ပါဗျာပတ္တဝဇ္ဇနေစသည်ကိုမေလောဇံပတ္တဝဇ္ဇနေဥဒ္ဒောတိဟုတ်ပါနော် ကဲလို့ရူးကြမလာရွှန်းလာခဲ့ရူးကြမသူ ဥကျိုးဆိုလိုက်မလားဟွန်းဘာမှဆိုကြမလားတို့ရုပ်အနက်ကမကားပြည့်နော်တို့ရုပ်ကဒရဏတ်တံပါမလားလို့ကြားလိုက်ပတ္တဝဇ္ဇနေရောက်လာရင်ပတ္တဝဇ္ဇနေစာဆိုလို့ကြားတင်းလျော်လျောက်ပတ်ယူတော့အနက်ဒီလေးရောက်လာရင်မှန်ပါဗျာအဲ့တော့ဒရဏတ်တံပါမလားလို့နော်အဲရူမရူကဖွင့်လိုက်မယ်ဒါတော့ကဲပတ္တဝဇ္ဇနေတို့ဖွင့်တော့ သောတာဟုတ်ဒီအလမတ်တေသူသောတာဟုတ်ဒီသို့ဖွင့်နော်ပါပါဟုတ်ပြီတပ္ပဓာတုဟိဟမ်ပတိပနာဟုတ်ဒီဟောလာဟိပါပါတုံပစ္စယောသောတနာဟုတ်ဒီဟောဒီပတိပနာဟုတ်ဒီအခုမရှိတော့ပါဘူးနော်အခုမရှိပါဘူးကဲတာသက်ကွာတရားသက်ကနေသူကအာ
ဒီတော့ဒရင်သာပြောင်းမြန်ပြန်အဲ့ဆောင်းတာဒီရဟိုပြန်ပြန်ငါကောပဲသာမဏေဒီမလိုပေါ်လို့တော့တော့ဘာကြည့်အဲ့လေးသာဒရင်သာကြီးတွေကြာလားဒီတယ်မလိုပေါ်ဘာပြောဘေးရတော့ဒင်းကြီးဘယ်ဟုတ်ဒရင်သာပြောင်းမြန်ပြန်အဲ့ဘာကြည့်ဘာကြည့်ဒရင်သာပြောင်းမြန်ဖြစ်နေတယ်အော်မှာဖတ်တဲ့ဘုကဘယ်လိုဖတ်ပါရတယ်ကွာ
ဟုတ်ကလားအခုလည်းပဲဘလို့လို့လို့ပေါ့နော်အကြကိုက်ကြည့်တယ်ပေါ့ကဘလို့ဆိုကြိုက်တယ်လို့ဆိုလို့ရတယ်ကြားလားတတိယတတိယရတယ်ဒိစိတ်တတိယရတယ်ဓာတ်တတိယရတယ်ဘလို့ဆိုဆိုနော်ရပြီဟုတ်ပြီရပြီပြီးသွားပြီကဲဘောဘောဘောနာကလာဘောဒီပစ္စုပန်နဲ့လုံးမလို့ဒီတိသာလုံးနာကလာဘောဒီရိုက်တယ်တော့ဒီရိုက်တယ်ဒီရိုက်တယ်ဒီရိုက်တယ်ဆိုလေးယာမိတာတာနော်ဆိုဒီရိုက်တယ်ဒီရိုက်တယ်ဟာလို့ဟာပိုင်ပါရနော်ကဲကာတုံမဟုတ်လားဟိမှန်ပါဗျာကာတုံညတော့ကာပြူကွာဟုတ်လားဟိဘယ်တော့တုံဟိဒီရိုက်တာဒီလူကာဒီပေါင်းတွေပေါင်းတွေကာတုံကိုကာတုံကိုမရတာဒီကရကရသာဒီကရနေသူချင်းနာနာကဲလို့ပြီးပါပြီလောတတ်ပါရဲ့လားကဲလို့လည်းပေါင်းကဲပြစ်ဆုံးပါရဲ့ရောတိတိပါတော်အဂတိတိပါတော်တရိတိတိပါတော်တရိယတိတိပါတော်တရိယတိတိပါတော်တရိယတိတိပါတော်ဟာမေရနာကနာကကဒါပါတော့တရိယတိတိကရိတ်စုကရိတ်တရိတတိလေတရိယတိတိပါတော်ကနာပြောတာကရိတ်တတိတိဒီပရဝစီတိလာတယ်နော်ကဲဒီပရဝစီကတတ်တဘောဒီမှာဒီတစ်ချက်တွေ့လာရဲ့ဒါပဲတပ်တာဒုမီစီဟောဒီအလံတတ်တအထာအလမတ်တာဟောတွေ့လာရဲ့အလမတ်တာဖလာအလံတတ်တာအထာအလမတ်တာဟောနော်စတိတော်တွေတမပြရတယ်နော်ဒီအလံတတ်တအလံတိုင်းအထာအနတ်တို့ဒီအလမတ်တာအလံတိုင်းအနတ်တို့ရပြီလားဟေးဒီမှတ်ပြီလားဟေးမှန်ပါဗျာအဲ့တော့ဗာအလံတိုင်းအနတ်ကဘာတွေတုံးရာလို့မေးစရာကြီးွေဘူဒနာဒိဋ္ဌိမိဝါရဏတဲ့ဗျာကျမရဲ့နော်လက္ခဏာတို့ဖြူပါအဲ့ဒါဘူဒနာရဲ့ပရိယတိရဲ့မိဝါရဏမှတ်ခဲ့နော်ဘူဒနာဆိုတာကတဏ္ဍာစင်နာကျမခဲ့ဟဲ့ပရိယတိကဒီမှာစွန့်နိုင်တာမှတ်ခဲ့နော်ပရိယတိကတင်ယူခြင်းမဟုတ်ဒီမှာစွန့်နိုင်ခြင်းရလားသွန်းနိုင်ခြင်းနိဝရဏကနိဝရဏပေါ့လေကဘုရားပြောဟုတ်လားဟေ့ဒါမြစ်တာအဲ့ဒီအနဲ့တွေကိုဗလာမတ်ထလို့ပြောတာဗျနော်ပါပါဗျာအလားမတ်ထအရာကောက်ပြပါသူကောက်တတ်ပြလားဟေ့ပါပါဗျာဘုဒနာပရိယတ္တိနိဝရဏအနဲ့တွေကိုယူရပါမည်လို့ရေးခဲ့နော်ပါပါဗျာအဲပြန်ဆိုအလံတတ္တအထာအလားမတ်ထအလံတတ္တအထာအလားမတ်ထဒေသူဒေသူအလားမတ်ဒေသူဒေသူအလားမတ်ဒေသူနီးသောရဏနိဘာအလံတတ္တတ္ထလာမတ္ထာသုံးပါဘလို့ရှိတော့ဟဲ့လာမတ္ထေတုအလံတတ္တတ္ထလာမတ္ထာကိုနိယတ္တိစေနနိအေးလောဟဘာတဲ့တို့စင်စွဲကိုစင်စွဲကိုဖြတ်တဲ့ကဲသူတဏှာပုဂ္ဂိုလ်ဖြတ်ရထားတော့နိတိဒံတိစေရဏနိမိပြာယုကအလန္တတအလမတ္ထာဒီဣပြာယု၌ဣပြာယု၌အလမတ္ထာဟုသောနိတိအလမတ္ထေတုသောတောင်းနေတမပုဂ္ဂိုလ်ဖြိုက်ဖြိုက်၍ထားသောကြောင့်လားယေဒံတိစေရဏနိမိရဲ့မလားယေဒါပြောတာကဲတေတုအလမတ္ထေတုကြတော့နိဆင်းသွဲကိုပြာယုကပြာယုကဒေဝအထမတေသူယူလာဟုတ်ဒေဝမနီးဒီပြာယု
นี้ดีนามิดาบาได้นามิดาบาได้ดันดาตรณานี้ดีใช่มั้ยล่ะดิถ้าพี่ด่าเว้ยลูกอ่ะแจ้มมาบ่อเมยจีซะแล้วผีจีไปหาอูเอ๊ะดีโลเนี่ยดูย่าไปตัวบาโลค้านด่าลงเลอะๆเลยนี่ณลงทุ่งค้านน่ะเนาะเมยตัวมาสุรุล่ะเมยตัวมาสุอุซินูก็ด่าပြောလိုက်တာเนาะแกถ้าพี่พี่အဲ့တော့အလန္တရာရဲ့နဲ့ဒီဘူဒနာတန်စာဆင်ခြင်းရပြီနော်ပရိယတ်တိစွမ်းနိုင်ခြင်းနိဝရဏတားမြစ်ခြင်းအ낵တွေကိုယူပါပြီးသွားပြီရပြီလားယေကျိုးသားကြကဲနောက်သွားကြစို့ပတ္တသဝဇဏံပတ္တဝဇဏံတွေ့လားဟေ့မှန်ပါဗျာပတ္တသတင့်လျော်လျောက်ပဲယူတော်နဲ့ကိုဝဇဏံဟောတော်သရာဒီရှင်းမလားယေမှန်ပါဗျာတင့်လျော်လျောက်ပတ်ဤဟူတော်ဟောတော်သရာဒီပတ္တတာတင့်လျော်လျောက်ပတ်ဤဟူသောအနက်ကိုဝဇဏဟောသောတရာဒီပတ္တဝဇဏတင့်လျော်လျောက်ပတ်ဤဟူသောအနက်ကိုဟောသောတရာဗာသမတ်သတိသတိဟေးဗာသတိရောဟေးကမ္မတ္တသတိဒါကြောင့်တတိယကံတော်ဘုရားကြီးဟာအဲ့ဒီဝိပဿနာမပါလို့နော်မှန်ပါဗျာတင့်လျော်လျောက်ပတ်ဤဟူသောအနက်ဒီပဲပါနေရလေမှန်ပါဗျာတင့်လျော်လျောက်ပတ်အနက်ကိုဟောသည်လို့သွားမှာမဟုတ်လားဟေးမှန်ပါဗျာဟောသောတရာဒီပေါ့နော်ဟုတ်လားဟေ့ပါပါဘုရားအဲ့လိုသွားမှာကဲတပြေကံသတော်ဘုရားကြီးနေတရားနဲ့ရူနေတရားနဲ့နည်းနည်းလေးကြွားမနေဘူးလားဟေ့ပါပါဘုရားအေးကဲလို့ရူတိုင်းကြည့်ပြလိုက်အောင်ဆိုလိုက်ပတ္တဝဇ္ဇနေပတ္တဝဇ္ဇနေတိတိယောယမေရူသောတတ်ကိုဟောသောတရာတိတတိရှိတတ်သောအဲ့လိုသွားမှာမဟုတ်လားဟေ့ပါပါဘုရားအဲ့လိုလည်းပဲတို့တတ်အောင်လုပ်ပါဘောနော်စိတ်တတ်အောင်ဒါကြောင့်ခုနဝိဇ္ဇုဆိုတော့ကိုစဉ်းစားနေတာမဟုတ်လားအဲရူပတိပါပါတော့ကွာရမပြောပါမယ်ဆိုလားကဲဒါကြောင့်မှတ်ပြီလားမှန်ပါဒီဆိုလားပတ္တဝဇဏံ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 တတမေတတမေပတ္တဝဇဏံအလံတတတအဋ္ဌာအလံတတတအဋ္ဌာနာမတ္ထတေတုတေတုအလံမတေတုအဲ့လိုဟုတ်ကျဆိုလေကိုရောမလားဟေ့မှန်ပါကဲဗာကျန်သေးတော့ဟေ့ကိုမီဟာဗာကျန်သေးတော့ကုန်းသွားပြီပဲတောင်းကြီးသွားရင်နော်ကျူသားကြငယ်ကိုတောင်းတော့ကြီးသွားရင်ပြီအဲ့လိုနားလည်မှာနော်ကဲတော့ဟမ်အဲတတုတ်တတုတ်ဆိုအဲ့လိုနားလည်နေမှာခေါင်းနဲ့ကိုစွဲသွားရင်မလားဟဲ့စွဲပြီလားအဲကြီးတဲ့စွဲပြီလားဓမ္မရဟန်းမကြီးတဲ့ဒီတတုတ်ရရပြီလေမှန်ပါဟုတ်လားဟဲ့ဘယ်တော့ကစခဲ့တာတော့ဟဲ့အိဇတ်ထေသူကစတာမို့လားမှန်ပါဗျာအေးအဲ့ဒီတုတ်တိုင်းပဲဒီဒီတုတ်တို့ကအတူတူပဲမို့လားဟေ့မှန်ပါဗျာအတူတူပဲဒါကြောင့်မျက်လုံးနဲ့ကိုဘာလို့ရမှာတို့တခါတည်းစွဲနေပလိစီမျက်လုံးနဲ့နားရည်တယ်နော်အကုန်လုံးစွဲနေပလိစီမစွဲလို့ရတော့မရဘူးဒါဦးဇင်းတို့ဇာမောကြတော့ပါဠိတော်တခါတီကာတွေသွားတဲ့ခါမှာဒါတွေခေါင်းထဲကိုဘလိုလိုဇာယခုံးကြီးကပြောမယ်ဆိုရင်ဗဇက်လေးပြင်းကိုဒါပြောတော့မှာဆိုတာသိမသွားဘူးလားဒါပြောတော့မှာအဲ့ကြတော့မှာဟုတ်မယ်ဒီဇာယခုံးမုံကလေးကိုပါပြင်ပါတော့ပြေးမြင်ပါပါအောင်မလိုဘုံဘူးကွာဒါလို့တာဟောဟုတ်ပါကွာဟာဟာနေပြင်မသွားဘူးလားဟမ်အဲ့ကြမှာကို့တန်မိုးသိမှာကို့ဘုန်းကြီးဘာပြောမှာတတုံးတဲ့နဲ့ကြားရတဲ့ဘုန်းကြီးဘုန်းကြီးနေတော့နေမှာအဲ့နာမယ်ကြီးကဂျာလင်းလို့ဂျာတော့တော့မှာကဲပြီပြီကွာနော်ကြောက်သွားပုဗ္ဗကလေတက္ကရံဒုနာဒွါနာဒွါဝါကဲလို့ဟေလို့ဟေလို့ဟေလို့ဘုဗ္ဗဂါလိကဘုဗ္ဗဂါလိကကတုကာဏဒုနာဒွါနာဒွါဝါဟူသောဝတ်ကြသည်ဘုဗ္ဗဂါလိကကတုကာဏဒုနာဒွါနာဒွါဝါဟူသောဝတ်ကြသည်အတေတုစေတိဘာတိတိတိဝဒာဟူသောဝဇနရတိအံဒီအနတောကိုထေရှားစွာပြတတ်သောကြောင့်တုံ့ပြီပါသည်ဘာတော့မလုံးလုံးလို့ဒီသောဒီသောလေးမျိုးတော်တွင်ဝိရိယောဖြစ်ပါသည်ဝိရိယောရှင်မျိုးတော်တွင်ပစ္စယဝိရိယောဖြစ်ပါသည်ဇတုသူသောပြင်သူဝိရိယောတန်တိတတ္တပံအနာသူဝိရိယောပြင်သူပစ္စယဝိရိယောတန်တိတတ္တပံဧကဗန္ဒာသတိရှိသောလိုက်တိကုန်နေလိုက်သောတန်တွင်ဘောဓာတိဘဝေတိတိုင်းသောဤသောဒီဘောဝကာလိတံဘောဧကကတုကာဏံတံဘောဒုဒဒွါနဒွါနဘောဝါဒဘောဘောဝေဘုံရှိပါသည်ဘောဝကာလိဘောဝကာလိတိဧကပဒံဧကကတုကာဏံတိဧကပဒံဒုဒဒွါနဒွါနိဧကပဒံဝါနိဧကပဒံဧဝဝိပတိယံတဗ္ဗဝိဘာဂဝတိနသတ
ကဲလုံးစမ်းလုံးစမ်းလုံးစမ်းပုပ္ပကာလေဟမ်တို့ဟာဟမ်ပုပ္ပကာလေရှိကရိယာနိုင်ရှိကရိယာမှာလဲဒါဝိတရပါပဲကြားလိုက်ပြောဟဲ့ဝိတရားဝိတရားလို့ပြောမှတ်ပြီလားဟဲ့မှန်ပါဗျာเอกกัตตุกาอนันตุโตกัตตาสิกโณရှင်းတော်กริยาတို့တွင်ဘာတော်ဟိဣဒာရဏတတ္တိဣဒာရဏဣဒာရဏသတိသတိတတ္တိဆိုပြီးတော့လေမှန်ပါဗျာသတိတတ္တိတတ္တဟာလားမှန်ပါဗျာပြောဘာတော်ဟိဣဒာရဏသတိဟုတ်ပြီလူနာဒွာနာတွာဝိတယိဝိတယိဟုတ်လားဟိမှန်ပါဗျာဝါဘာတော်ဝါတိဝိကပနတ္ထာပြောဟဲ့ဝါတိဝါတိဝိကပနတ္ထာဝါဝိကံတဲ့ကွာညလာရေးမှန်ပါဗျာနုဝါဝိကပနတ္ထာတဲ့နုလေးခြေသားကအဲ့လိုပြောတယ်ညလာရေးမှန်ပါအိဋ္ဌဝက္ကန္ဒီနာတုဏပစ္စယံတဲ့နုဒီဝါသရာကအိဋ္ဌဝက္ကန္ဒီနာတုဏပစ္စယံကတ္တသိရေဝါတိဝိကပေတိနုဒီတော့မှဝါတာကဝိကပနတ္ထာဘယ်လိုဝိကပြုတာလို့ဆိုတော့နုဒုနာပစ္စည်းဟာတဲ့နော်အချို့ຢာမှာပဲအေးဖြစ်တယ်တက်တယ်ပေါ့ဗျာနော်အဲ့ဒါလိုဝိကပိတိအထူးကြံတယ်တဲ့သဘောပေါက်ပါလားဟဲ့သူကပြောတာတော့ဟဲ့အေးနေတိသာတော်ဗျာကြီးကအဲ့ဒါဝါဒရာကိုဗာကြံလိုက်တာတော့အေးဝိကဝိကနော်အေးနော်ဝိကလို့ကြံကြမ်းမဟေနော်အဲ့ဒါမှတ်တာအဲ့ဒါဝက္ကန္ဒနာဒုနာပစ္စယံကတ္တသိရေဝါတိဝိကပ္ပေတိလို့မှတ်နော်မှတ်လိုက်တော့เนาะဟုတ်ပြီတတိယကံတော်ပြားကြီးဘယ်လိုရှင်းသွားသူကဒီမှာကျန်သူကတော့ဝါဒရာဝေါဒိတာဝိပါဒာတဲ့ကြားလိုက်ပါပါဗျာနုဝါဒရာဘာလဲတော့ဟိဝေါဒိတာဝိပါဒာအော်မယ်လေနုဝေါဒိပါဒာဒီလိုနေတိတာတော့ဝါဒိကပဏ္ဏထာပဲเนาะအဲ့မဲ့ဣဋ္ဌဝက္ကန္ဒီနတုဏပစ္စယကတ္တသိရေဝါဒီဝိကပ္ပတိနော်အေဝိကပ္ပတာနော်ဝါဒရာဖြင့်တုဏပစ္စယအချို့အနေနဲ့ပေါ့နော်အချို့ရာမှာပဲနော်တက်တယ်ဖြစ်တယ်အဲ့လိုဝိကပ္ပပြုတာတဲ့အထူးကြံတာဟုတ်လားဟေးဒီအမှတ်ကဲ့နော်တပြေကံတော်ပြားကြီးပါနော်ဝါဒရာဝါဒဝိပါဒာအနေရှိတယ်တဲ့ရလားဟေးတုဏပစ္စည်းကားတဲ့တက်ရနေပါလသူပြသည်တဲ့နော်အတူတူပဲကြားလားဟေးနော်ဒီလိုနေရတာကဝိကပ္ပနတ္ထနဲ့တပြေကံတော်ဘုရားကြီးကဘောဓဝိပါဒံအတူတူပဲကြားလာရဲ့ဒီဝိကပ်ကဒီဝိကပ်ကသမုတ်သီးပြောတဲ့သဘောပဲကြားလာပါဗျာနောဝါတော့ဘောဓဝိပါဒံကြံပြအဓိပ္ပာယ်ချင်းကတော့မတူနာမည်ကွဲနေတာပေါ့နော်နာမည်ဟိုသတော်ကြီးကနေရတာဝါဒီဝိကပ္ပနတ္ထနဲ့ပြောတယ်တပြေကံဆိုဘုရားကြီးကဝါဒရာဘောဓဝိပါဒံနဲ့ပြောတယ်ကြားလာရဲ့ဒါပေမဲ့နောက်ကအဓိပ္ပာယ်ရေတော့အတူတူပဲမို့လားအဓိပ္ပာယ်ရေတော့အတူတူပဲနော်ဒုနာပစ္စည်းတရားနေပါလာတယ်ဟူပြသည်လို့တော့မှတ်ခဲ့ပေါ့နော်အဲ့ဒါမှတ်ခဲ့အဲ့ဒါမှတ်ခဲ့အားကြောင့်ဝေဥတီစားတွေဝါးတွေပန်းရတာလေနော်စားတွေဝါးတွေပန်းရတာလေမလို့ကဲလို့တော့ပေါ့ပေါ့ပေါ့ရပါကြံသေးတော့ဟေ့ပိဏ္ဍထားလိုက်ပြပိဏ္ဍထားသွားပိဏ္ဍထားသွားဤသို့သည်
လူသောကတရှိကုန်သောရှင်းသောကရိယာတို့တွင်ရှေကရိယာမှနောက်၌ဒုနာပစ္စည်းဒွာနာပစ္စည်းဒွာပစ္စည်းတတ်သောသို့ဖြစ်ပါသည်ဆိုတတ်မလားယေမှန်ပါဗျာဆိုရဲ့တွေ့ပါလိမ့်မယ်ဣဒောလေလူသောကတာရှိကုန်သောရှင်သောကရိယာတို့တွင်ရှင်ကရိယာမှနောက်၌ဒုနာပစ္စည်းဒွာနာပစ္စည်းဒွာပစ္စည်းတသောသောဖြစ်ပါသည်ဣဒောလေလူသောကတာရှိကုန်သောရှင်သောကရိယာတို့တွင်ရှင်ကရိယာမှနောက်၌ဒုနာပစ္စည်းဒွာနာပစ္စည်းဒွာပစ္စည်းတသောသောဖြစ်ပါသည်ဇမတာနော်ဟုတ်ပြီကဟုတ်ပြီကြလို့ရေဘဝကာလေစသည်ကိုမဲရပြီနော်ပါပါဗျာကလောဘဝကာလေစသောဝကြသည်ဘဝကာလေစသောဝကြသည်ဗုဒ္ဓံဝသတိဝိမရတိတိဟောတိဟူသောဝန္ဒနာနေယံဤသောယနာကိုဝိညာဏသောကြောင့်ဟောတိမိပါသည်ဘုဗ္ဗံသူဟောသောကိုကျေစုပေရန်တော်ဟုတ်ပြီကလောဟေဘဝကာလေသောတာဟောတိဟုတ်ပြီသောတာဟောတိเอกคัตตุกานังตุฑาโหติโหติยาจัมปุพพกาลิกัคคัตตุกานังโหมจิต้องมาจาจิดาเนาะปุพพกาลินอกมากะอชิมาเอมะมะจิดาเนาะตะกุดิเมเอกะริเอริบามะล่ะโหล่ะครับจังปุพพกาลิกัคคัตตุกานังภิปุพพกาลิกัคคัตตุกานังโหปุพพกาลิกัคคัตตุกานังปะริเสดาวิโตติเสติโหลเปาะเนาะครับโหปิดายะบิတို့ခွန်းတာနော်မှန်ပါဗျာဓာတုဏံအရပါကောဧကကတုကအရဓာတ်ကိုယုလို့သိစေလို့ဓာတုဏံထက်ခွန်းသည်ရပါလားဟဲ့မှန်ပါဗျာဧကကတုကဏံတောကာတရှိကုန်သောဒီမှာဇဓာတုဏံဘဘတော်နော်မှန်ပါဗျာအဲ့လိုမြောင်ကြည့်ရဟင်ဧကတရာဒီမဲ့တမာနာအတုနဲ့ဟောရလာရေပါပါဘုရားတခုတခုသောကတ္တမို့တူသောပြီးတာရလာရေပါပါဘုရားတူရမယ်တဲ့နော်တူသောကတ္တကတ္တတူအဲ့ဒါကြောင့်တမဧကောကိုတမာနောဖွင့်ရတယ်ကွာရလာရေပါပါဘုရားဧကသရာတမာနာနဲ့ဟောနော်ပါပါဘုရားဧကောတမာနောကတ္တရေတံတိဧကကတုကာတမန္တနာကပိသိဆိုလိုက်ဧကောသမနောကတ္တာဈေတံတိဧကကတုကာဟုတ်ကလားဟေ့ပါပါဗျာတေတံတေတံဧကကတုကာနံဓာတော်လို့ကောက်တာနော်ပါပါဗျာကောက်မယ်ဓာတော်ဓာတော်လို့ကောက်ပြန်ဆိုกว่าဧကောသမနောကတ္တာဧကောသမနောကတ္တာဈေတံတိဧကကတုကာရပါလေသမေလဧကကတုကာနံအေးပြီပလားဟေးဒါပါပဲသမန္တနာကပစ္စည်းစတဲ့ငဲ့တော့ဧကကတုကိုဧကကတုကတိပြုဟုတ်လားဟေးကတုကတုတရားတာပဲလေပြခတ်တဲ့ပဂရီကိုဧကကတုကိုဧကကတုပဂရီပြုအေးအရာသမန္တနာကပစ္စည်းရှင်းမလားယေပါပါဗျာကွာစီတမာသနာကတာနာမာကာရောကာရတရာဟုတ်ကလားယေပါပါဗျာအေးပိုင်းသွားပြီလားယေပါပါဗျာအေးအဲ့ဒါဧကကတုကာကအဖြစ်နာငဲ့နော်မာနာဝိပတ္တဇိယအာပြုတော်ဧကကတုကာနာပြီစေပတ်ပြီပြီပြီနော်မာပါဗျာဓာတုနာအရာကောက်အတိစေတိဒုနာဒွါနာဒွါအိစေတိပစ္စယာဘာလို့တာလဲသုတ်ဖွင့်တာဟေပြောဟေသုတ်ဖွင့်တာဟေသောကုဏသုတ္တဝုဒိတို့ပြောရတယ်ညလာရေပါပါဟုတ်ပြီအဲ့ဒီပုဒ်ရအရဗရကအနုကရဏသရာတိစေတယ်အဲဝိသီပုဒ်ဖြစ်ကိုလည်းသိစေတယ်ဒီတော့ရဲ့ပြပြဒီလိုဖြစ်ကိုလည်းသိစေတယ်လို့ပြောกว่าနော်ပါပါဝိနိကရိယာထောက်သွားပြီအဲ့တော့ရောဤမဲ့လည်းကျေးနေတယ်လို့လည်းပြောရတာပေါ့ကွာအခုလျှောက်ပြောတာနော်ဒါတရားကဲမားတယ်ပဲပြောရဟုတ်တယ်မလားပြောင်းပြောရတာနော်ဝိနိစကရိယာလုံးကတည်းဝါသုတ်ခွန်းတယ်အမှတ်ပြလာရေပါပါစက်ဟေဘောဂာလီကနဝိနပိသောကြောင့်ဟောတိ၌အာဒါရဟောတိကအာဒါရဤကရိယာဧကကတုကနံကဟောသောဤနပိသောကြောင့်ဓာတုဏ၌ဒုံရာတိကရဏဝိတေတနာဓာတုဏကဒုံရာတိကရဏဝိတေတယဓာတုဏကဒုတိဝိနပိသောကြောင့်ဘောဂာလီ၌အပေါင်းပြေသောဤရဏတမှုဒါယဘောဂာလီကအစိတ်
နာတော်အိစီတိပစ္စယကဒုတိယရဲ့နပိသောကြောင့်ဟောတိ၌ဟူတာပစ္စည်းအတိဝိပါဟုဆိုသောအာဇဂရိယာဝဇကတိဟောသောဟူတာကတ္တဟောတိကဒုက္ကတာကိုဟောသောအာဇဂရိယာဝဇကတိဝါဒရာကဝိကမဏဒသောတကနိပတ်ဘုတိအေးပေါင်းဆက်ပေါင်းဆက်ပေါင်းဆက်ဘုရားတိကနာယေနပိသောကြောင့်ဟောတိ၌အာဇာရာဟောတိကအာဇာရိကရိယာမကလာဟေပုံသင်ပြလို့ရကာရုဏကမ္မကမ္မရေတ္တိစတိကိုမယ်ဟုတ်လားဟေဟွန်းကကြည့်အောင်ကဲဒီတော့ရေးပဲနည်းနည်းပြောကြောက်ဒီတော့ကကတာတူတဲ့ရလားဟေမှန်ပါဗျရှင်းနောက်ကရိယာနဲ့မျိုးတို့တွင်နဲ့ရှင်းကရိယာဟုတ်တယ်ဓာတ်နောင်ဒုနာဒွါနာဒွါမရှိတက်လိုက်မယ်ရလာရေမှန်ပါဗျာအေးအဲ့လိုပြောခြင်းလားအဲ့တော့ကြည်တန်းပုံတန်လေးကြည်တန်းကာလုနာကံမရေစတိပုရိတော်ထေတံပုရိတော်ပုရိတော်ကာလုနာကံမရေစတိဩကရိယာဘဏ္ဍကုဖြစ်ဆက်ကုပါဗျာဘာရေးပါရေကာလုနာရေရေစတိရေဟုတ်ပြီကဲကတရှာပုရိတော်ယောက်ျားသည်ပြုပြုပြီးတော့ဝါကရိယာနှစ်ချက်နော်မှန်ပါဗျာသူပြောသွားတာကဧကကတုကကတ္တတူရမယ်တဲ့နော်မှန်ပါဗျာအဲ့တော့ကတ္တတူရမယ်ဆိုတော့ကြည့်ရကြည့်ရကြည့်ရနော်နားတောင်ရေကာတုနာယာနော်ဟုတ်ကဲ့ဟဲ့နော်ဒီမှာတမာနာကတုကဆိုဘာတော်မြင်သုံးပြောလာပုံသားကြည့်တာကာရုဏကမ္မံပစ္စည်းကိုနော်ကာရုဏယပြုခြင်းကရိယာရဲ့ကတားကလည်းပဲပုရိတော်ဇမတ်တော်နော်နားတော်နားတော်တော်ကာရုဏယပြုခြင်းကရိယာရဲ့ကတားလည်းသူတော်ဟဲ့ပုရိတော်ပုရိတော်လို့မှတ်တာကြလားရေမှန်ပါဗျာဤတော့ရယောက်ျားတရပေါ့နော်ဟုတ်ကလားမှန်ပါဗျာယောက်ျားတရအမှတ်တာခေစတိအရာဒါနောက်ကသွားခြင်းကတိအရာနော်မှန်ပါဗျာခေစတိအရာနော်သွားခေစတိအရာသွားခြင်းကရိယာရဲ့ကတ္တကလည်းပဲပုရိတော်အရာယောက်ျားတရပင်ဖြစ်၍ကတ္တတူးမနေဘူးလားမှန်ပါဗျာအဲ့ဒါလို့တူတာကိုပဲတမာနာကတ္တကတ္တတူတယ်လို့ပြောချင်တာမဟုတ်လားမှန်ပါဗျာရှင်းမလားဟဲ့မှန်ပါဗျာဒီနော်တရေကံတော်ဗျာကြီးဘာရှင်းပါလို့နရိပုံစိတ်တော်နာဝတ္တိရာဇာနဲ့ရှင်းတယ်နော်မှန်ပါဗျာတပည့်တော်ကတော့ရိပုံစိတ်တော်နာရာဇာဝတ္တိတွေ့လာအောင်မလဲမှန်ပါဘယ်သူတိုင်းရအောင်ကတ္တထက်မဲ့ရာဇာမင်းသည်ရိပုံရန်သူကိုစိတ်တော်နာအောင်တဲ့ဝတ္တိနေအဲ့ဒီပုံစံနဲ့ရှင်းမယ်နော်မှန်ပါဗျာတပည့်တော်ကတော့အလွယ်ဆုံးနဲ့အနည်းဆုံးနဲ့ရှင်းပြတာဦးတူတူပဲအဲ့မဲ့ကြည်တန်းနားတော်ဦးဟေအဲ့မဲ့ပုပ္ပကာလရှေးကရိယာနော်မှန်ပါဗျာအဲ့တော့ဒီမှာပုပ္ပကာလအရာရှေးကာလမျိုးရှေးကရိယာကိုယူလို့မှတ်တာအောင်နော်မှန်ပါဗျာဒါမဲ့ကာလတရာကရိယာဟောတာဟေနော်မှန်ပါအဲ့ဒါမှတ်တာအဲ့တော့ကြည်တန်းရာဇာရိပုံသိတ်ဝါနဝတ္တတိအဲ့ဒီပုံသာမှာမင်းဒီရန်သူကိုအောင်ပြီး၍နေဤနော်မှန်ပါဗျာအဲ့ဒီပုံသာမှာကြီးအောင်ဇိအောင်ဉ္ဇိဇိတဝါနာကရိယာကရှေးကရိယာမှတ်တာနော်မှန်ပါဗျာနေခြင်းဝတ္တိကရိယာကနောက်ကရိယာဘောပေါက်လားဟဲ့မှန်ပါဗျာအဲ့လိုကရိယာနှစ်မျိုးတည်းမှာတဲ့နောက်ဖြစ်တဲ့နေခြင်းကရိယာရဲ့ရှေးဖြစ်တဲ့
အောင်ရင်ကရိယာဟောတဲ့ဇိဒံအောင်ဗာတတ်မယ်တုနာတွာအေးဒီတော့နဲ့တုနာတွာနာတွာမရှိတဲ့လို့ပြောချင်တာပါနော်မှန်ပါဗျာဒီသဘောပေါက်ပါလားမှန်ပါဗျာပြန်ပြောတော့အောင်နော်ညာရာရာဇာရိပုံစိတ်ဒွါနဝတတိနော်မှန်ပါဗျာမင်းဒီရန်သူကိုအောင်ပြီးနေဤဒီပုံသားမှာအောင်ခြင်းစိတ်ဒွါနကရိယာကရှိကရိယာနေခြင်းဝတတိကရိယာကနောက်ကရိယာရှင်းမလားဟေ့မှန်ပါဗျာပြောတာနော်ဟုတ်ပြီအဲ့ဒါလိုကရိယာနှစ်မျိုးတည်းမှာနော်နောက်ဖြစ်တဲ့နေခြင်းကရိယာရဲ့ရှေးဖြစ်တဲ့အောင်ခြင်းကရိယာဟောစိတ္တံဒုနာဒွာနာဒွာသစီလေဒါအိဗေနားလည်သွားရင်နော်မှန်ပါဗျာဟုတ်ပြီမှတ်တာအဲကြောင့်တမနာကတုကဆိုဘာတော့နော်လာရေမှန်ပါဗျာကဲအဲ့ဒီပုံသာတို့နော်ရာသာရိပုံစိတ်ဒွာနာဝတ္တိထုတ်တာပုံသာထုတ်တာနော်ပုံသာထုတ်တာနော်မှတ်လားရာသာရိပုံစိတ်ဒွာနာဝတ္တိဒီပုံသာ၌ပေါ့နော်ဒီပုံသာ၌ရန်သူကိုအောင်နိုင်ခြင်းလူတိုင်းရေးလိုက်တော့ရန်သူကိုအောင်နိုင်ခြင်းအဲလူတိုင်းရရန်သူကိုအောင်နိုင်ခြင်းဇိတ်ဝါနာကရိယာဤကတ္တလီမင်းဒရပင်လူတိုင်းရေးတာနားလေအောင်ရန်သူကိုအောင်နိုင်ခြင်းဇိတ်ဝါနာကရိယာဤကတ္တလီမင်းဒရပင်နေခြင်းကရိယာဝတ္တိဤကတ္တလီမင်းဒရပင်ဖြစ်၍မင်းတရပင်ဖြစ်၍ရောက်လာဟဲ့ကတာတူသည်ရောက်လာဟဲ့ကတာတူသည်တမနာကတုကဖြစ်သည်ရှင်းမလားဟဲ့ကတာတူသည်တမနာကတုကဖြစ်သည်ကဲစာမိုးကြတော့ဦးဇင်းတို့ကရေးပြပေါ်ကြလာဟဲ့တမနာကတုကကတာတူဟူနော်ပုံသာထုတ်လိုက်တဲ့ကာမရိပုရာသာရိပုစိတ်ဝါနာဝတ္တိနာဟုတ်လားဟဲ့အေးနော်ကိုကတော့ကြိုက်တယ်လို့ဖြေခဲ့ပေါ့နော်เออคุณน่ะบารุสัยตวานะอายาအောင်ခြင်းကရိယာဤကတာလီမင်းတရပင်ဖြစ်ဤဝတ္တိအရာဝတ္တိဘုသောဝတ္တိယဟုတ်ပြီနေခြင်းကရိယာအရာလီမင်းတရပင်ဖြစ်၍ဟုတ်လားဟဲ့မင်းတရပင်ဖြစ်၍မင်းတရပင်ဖြစ်၍ဟုတ်လားဟဲ့မင်းတရပင်ဖြစ်၍ဘယ်လိုအုပ်လိုက်မလဲမင်းတရပင်ဖြစ်၍ကတ္တာတူဒီကိုပေါ့ဗျာလာရင်မင်းတရပင်ဖြစ်၍ကတ္တာတူဒီကိုတမနာကတုကကတ္တာတူဒီဟုဆိုပါသည်လို့ရေးခဲ့ကြနော်ရေးခဲ့ကြကဲသဘောပေါက်ပါလားဟိအဲ့ဒါမှတ်ခဲ့နော်ကတ္တာတူတာမှတော့ဒရတ်တူတာပါပဲအကြလာရင်ဒရတ်တူတာပါပဲနော်ဒရတ်တူတာဒရတ်တူတာကနေရာသဖတ်တယ်မနာရမယ်သူပြီးအောင်နော်ယောကရောတိဘယ်ပုံစံထုတ်တာသူကကာရုဏကမ္မံဂတိပုံစံနော်ကာရုဏကမ္မံဂတိပုံစံကိုဒီမဲ့နေရာသဆိုတော့ပြောကြကတ္တတုတမနာကတ္တုကဖြစ်ပုံရေးပြတယ်ယောကရောတိသောဝဂတိရကြလားအကျင့်ပုဂ္ဂိုလ်တိပြုဤသောဝထိုပြုသောပုဂ္ဂိုလ်တိမြင်ဂတိသွားဤမို့လားအယံဣဋ္ဌတမနာကတုကတာအယံဣတိကဣဋ္ဌဤလုံးနဲ့တမနာကတုကတာလူသောကတ္တရှိသည့်အဖြစ်ဒီဆိုပြီးတော့လေမှန်ပါဗျာပြုသူပင်သွားသူဖြစ်၍ကတ္တတုပါတိပါဟုတ်လားဟေ့မှန်ပါဗျာပြုတာလဲပြုပဲအဲယောက်ျားပဲဟုတ်လားဒီမှာပြုတော့စင်ပေါ့နော်မှန်ပါကရုဏာယာပြုသူလေးယောက်ျားပင်ကိစ္စရိယာသွားသူလေးယောက်ျားပင်ဖြစ်၍တမနာကတုကကတ္တတုပါတိဆိုပြီးတာပဲမို့လားဗျာမှန်ပါဗျာဘယ်လိုရေးပါကြလားနားလျောင်ရေးပြတာဦးဇင်းတို့တပည့်တော်ဟုတ်လားအကုန်လုံးပေါ့နော်မင်းနေရာသားကယောကရောတိသောဝဂစ္စတိအယမိထသမာနကတုကတာတဲ့ဟုတ်ကလားမှန်ပါယောကျင်သူသည်ကရောတိပြုဤသောသောဝထိုပြုသောသူပင်သောဝထိုပြုသောသူသည်ပင်ဂစ္စတိသွားဤအယံဤဒီကဣဋ္ဌဤသို့၌သမာနကတုကတာလူသောလူသောကတရှိသည့်အဖြစ်တည်းဟောတွေ့လားဟေ့မှန်ပါဗျာပြေတာကလားဟေ့မှန်ပါယောကျင်သူသည်ကရောတိပြုလို့ဤသောဝထိုပြုလို့သူပြုလို့သောသူသည်ပင်ဂစ္စတိ
ตวอีเดี๋ยวได้ยังนี่ก็อิตาอีตุนะตมนะกะดุกะดาดุได้ดุโดกะดาชีติอะภิดีบ่เนาะเออดาป้ายละฮะเออดุด้วยโหเนี่ยตรงนั้นแหละอิตาเนี่ยกูไม่ฟันละหรอกโหเนาะจิตจิตาวะโหเนี่ยตุไอ้สะเดติตมนะเออไอ้ตรงนั้นไอ้ใต้พ่นน่ะเว้ยจ่าละไอ้ตรงนั้นแหละเว้ยดีใต้นี้บาเว้ยเนาะไอ้ตรงนั้นแหละเว้ยเนาะไอ้ตรงนั้นแหละดุๆเว้ยယောကရောတိတော့ဝိသတိဆိုပြီးတော့လေပြန်ကြည့်စမ်းဘုံညာနိကာတဝိသတိမှာလေဘုံညာနိယောကာတဝယောအဲဘုံညာနိကာဝိသတိကြောကြည့်ယောဘုံညာနိကာတဝိသတိနေအဲ့ဒီမှာနေရာသားဆိုတော့ဗျာကြီးကယောကရောတိတော့ဝိသတိအရာမိတ္တတမနာကတုကတာတွေ့လားဟေ့ယောကျေသူကရောပြုလို့တော့ပြုလို့တော့သူပြင်ပြုလို့တော့သူဒီပြင်ဣသတိလို့ရှိအယံဣထတမာနာကတုကတာလို့ပြုသူပြင်အလိုရှိသူဖြစ်ပြီးတမာနာကတုကဖြစ်ပါသည်ပါပဲကြားလားမှန်ပါပါတယ်သဘောပေါက်ပါလားဟေ့ပြန်ပြီးပြီကွာအကျန်သေးတော့ဟေ့ဟမ်အဲ့တော့ဒီတော့ကပြောကြအောင်လို့နော်ရှင်းတော့ကရိယာရှင်းတော့ကရိယာတို့တွင်ဆိုတော့ရှင်းတော့ကရိယာကိုနှစ်ခုတည်းပြောထတာပေါ့နော်ရှင်းတော့ကရိယာနှစ်မျိုးရတာနော်ရေပုံရပဲဥပါလက္ခဏာနီးမှတ်တာနော်အေးရှင်းတော့ကရိယာ၃လေးခုစသည်လည်းနေနိုင်တယ်လို့မှတ်တာနော်မှတ်ခဲ့တော့နော်ရှင်းတော့ကရိယာနှစ်မျိုးခုစကားသည်ဥပါလက္ခဏာနီးရေပုံရနီးလို့မှတ်ခဲ့နော်ဘောပါမလားဟေ့အရာမကေနော်အရာမကေရှင်းတော့ကရိယာနှစ်မျိုးဆိုတာကဥပလက္ခဏာနိရေပုံရာနိလို့မှာကေနော်ဒါကြောင့်ရှင်းတော့ကရိယာ၃ခု၄ခုစသည်လီဖြစ်ကောင်းဤလို့မှာကေတော့နော်ဆိုကြပါသူဦးဇင်းတို့ကေယောက်ျားသည်နော်ရေချိုးပြီး၍ထမင်းစားပြီး၍ရေတော့ပြီး၍တိုင်းမင်းပြီးရွေးပါလေလေအကုန်လုံးဒါတွေလေအဲ့မကဲနော်နှတ်တဝါမှတ်သားနှတ်တဝါဘုတ်တဝါပိတ်တဝါမန္တတဝါဂတောပုံစံများကဲပုရိသောပေါ့နော်ပုရိသောကာဏထဲလိုက်ပုရိသောရောက်ကြသည်နှတ်တဝါရေချိုးပြီးရွေးဘုတ်တဝါစားပြီးရွေးပိတ်တဝါတောက်ပြီးရွေးမန္တတဝါဒီမှာနေတိုင်းမင်းပြီးရွေး